အစိုးရနဲ့တိုင်းသားလက်နက်ကိုင်ဖွဲ့တွေကြားတနင်္ဂနွေလောက်ပြည့်ခတ်ရက်စေသဘောတူစာချုပ်လက်မှတ်ရေးထိုးမှုကို2015ခုနှစ်ဖေဖော်ဝါရီလဆနေ့ဒီမှာကြာရောက်မယ်ပြည်သူ့နေမှာပြုလုပ်ဖို့ရည်ထားလို့သိရပါတယ်။ အဲ့လိုရေးထိုးပြပါက2015ခုနှစ်မေလမှာနိုင်ငံရေးဆွေးနွေးပွဲတွေဖြစ်လာမယ်လို့ပြည်သူ့နေကြေးပေါ်ဆောင်ရေးလုပ်ငန်းကော်မတီ UPWC နဲ့တနင်္ဂနွေလောက်ပြည့်ခတ်ရက်စေဆိုင်ရာညှိနှိုင်းဆွေးနွေးရေးအဖွဲ့ NCC ဒီလိုပြခရရစေလမယူထိုးနိုင်မယ့်နေ့ရက်ကိုဖေဖော်ဝါရီလဆနေ့ကျွန်တော်ပြည်ထောင်စုနဲ့ကျွန်တော်ပြည်ထောင်စုရဲ့စတဲ့ပေါက်ပေါက်ပေါက်လာတဲ့အဲဒီဖေဖော်ဝါရီလဆနေ့အဲဒီနေ့ရက်မှာကျွန်တော်လက်မှတ်ထိုးနိုင်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့တိုင်းပြည်အတွက်အနာဂတ်အတွက်ပေါ့လေတကယ်ကိုဟိုအကုန်ရှိတဲ့မူပြတဲ့နေ့ရက်တည်းဖြစ်လို့ကျွန်တော်တို့အဲ့လိုဖြည့်စီခြင်းနဲ့ကျ
တည်တဲ့အချက်တွေကိုဆွေးနွေးညှိနှိုင်းခဲ့ကြပြီးနှစ်ဖက်စလုံးကလက်ခံနိုင်မယ့်အချက်တွေကိုအဆိုပြုခဲ့ကာဆွေးနွေးဘက်ကရရှိတဲ့အချက်တွေကိုသက်ဆိုင်ရာခေါင်းဆောင်တွေထံပြန်လည်တင်ပြပြီးအတည်ပြုချက်တွေရယူကြမှာဖြစ်တယ်လို့သိရပါဗျ။နှစ်ဖက်ယုံကြည်မှုတည်ဆောက်ပြီးတနိုင်ငံလုံးပြည့်ခတ်တိုက်ခိုက်မှုရစေသဘောတူစာချုပ်ပေါ်ဆွေးနွေးညှိနှိုင်းနေစဉ်ကာလအတွင်းလူလာအတက်ကိစ္စရတွေထပ်မံမပေါ်ပေါက်စေဖို့အတွက်ပူးတဲ့ဖြည့်ရှင်းဆောင်ရွက်သွားဖို့သဘောတူပြီးဆွေးနွေးပွဲကို2015ခုနှစ်ဇန်နဝါရီလလယ်ပိုင်းမှာကျင်းပဖို့နှစ်ဖက်သဘောတူညီခဲ့တယ်လို့ပူးတဲ့ထုတ်ပြန်မှုပြုလုပ်ခဲ့ပါတယ်။တနိုင်ငံလုံးပြည့်ခတ်ရက်စဲရေးစာချုပ်မှာညှိနှိုင်းရင်းနဲ့ကြံတဲ့အချက်တွေမရှိသလောက်ဖြစ်နေပြီလို့လည်းသိရပါတယ်။လာမယ့်ဇန်နဝါရီလ15ရက်နေ့ကနေ18ရက်နေ့ထိဆောင်ရွက်နိုင်ပွဲရှိတဲ့ UPWC နဲ့ SCC တို့ရဲ့ဆွေးနွေးပွဲမှာတနိုင်ငံလုံးအပြစ်ရက်စဲမှုကြံကိုအချောတက်နိုင်မယ်လို့မျှော်လင့်ပြီးလက်မှတ်ရေးထိုးဖို့အတွက်ပြင်ဆင်ဖို့အချိန်နှစ်ပတ်လောက်လိုတာကြောင့်ပြည်ဝလာစနေနေ့မှာဖြစ်လာနိုင်တယ်လို့ UPWC ကိုစားပြုသတင်းစာရှင်းလင်းခဲ့တဲ့ဦးလာမောင်ရွှေကပြောပါရယ်အစိုးရနဲ့တိုင်းသာလက်နက်ကိုင်ဖွဲ့တွေကြားတနိုင်ငံလုံးပြစ်ခတ်ရစေးရေသဘောတူစာချုပ်လက်မှတ်ရေးထိုးဖို့အတွက်အခု2014ခုနှစ်အတွင်းမှာလည်းအကြိမ်ကြိမ်ကြီးရကဆောင်ရွက်ခဲ့ပေမဲ့ဖြစ်လာမှုမရှိခဲ့ပဲတိုင်းသာဒေသတွေမှာတိုက်ပွဲတွေပြစ်ခတ်မှုတွေမကြာခဏဖြစ်ပွားခဲ့ပြီးနှစ်ပတ်စလုံးထိခိုက်သေးဆုံးသူများပြားရှိခဲ့တယ်လို့သိရပါရယ်